ခုတက font style property ကိုလေးလိုက်ကြည့်အောင်နော် property နေရာမှာတော့ font depth style လို့ရေးမယ်အဲ့မှာ value မှာ၃မျိုးရှိတယ်ပေါ့နော် oblique ရှိတယ် italic ရှိတယ် normal ရှိတယ်ပေါ့နော် oblique ဆိုတာလဲစောင်းတာပဲတွေးဖယ်တာတွေပေါ့နော်အဲ့တော့ italic ဆိုတာလဲစောင်းတာပဲသူတို့နှစ်ခုကတော့နည်းနည်းခက်ဆစ်စစ်ဟောက normal ကကျတော့သူကပုံမှန်ပဲဟုတ်ပြီနော်ကဲ style လေးတစ်ခုကြည့်ကြည့်အောင်အော်ဒီမှာဆိုတော့ဒီ paragraph 3ခုရှိမယ်ပေါ့နော်3ခုရှိမယ်အဲ့ဒီမှာတော့ oblique ကိုလည်းစမ်းပြမယ်အဲ့ဒါဒီ font လေးက oblique နဲ့တွားမယ်ပေါ့နော်ဒါ italic စောင်းမယ် normal ပုံမှန်ပေါ့နော်သူတို့ရဲ့ style ကဘယ်လိုရေးမလို့ဆိုတော့ဒီ dot ဆိုတာ asset ဆို class set ပေါ့နော် class အနေနဲ့ကြီးညာလိုက်တယ် oblique font style oblique ပဲအဲ့ဒါ italic font style italic ပဲ normal font style normal ပဲဒီဟာတွေက font style normal font style italic font style oblique ဆိုတာ property နဲ့ value ဒါ CSS ရဲ့အမှန်ကန်နေเนาะဒီမှာပါတဲ့ p.oblique p.italic p.normal ဆိုတာနာမည်ပေးထားတာတိုက်တဲ့နာမည်ပေးလို့ရရဲ့เนาะကျွန်တော် oblique စောင်းတာတွေကိုစမ်းကြတာမလို့ oblique လို့နာမည်ပေးလိုက်တာဒါကိုရောမသွားနဲ့เนาะအဲ့တော့ဒီမှာ style ကိုဒီမှာ header ထဲမှာကြီးညာလိုက်ပြီးဟောဒီမှာ paragraph တွေပဲဒါတွေအားလုံးကဘာကိုညွှန်းထားတာတော့ paragraph တွေကိုပဲညွှန်းထားတာအဲ့တော့ paragraph တွေပဲ paragraph 3ခုရှိမယ်ပေါ့နော်3ခုမှာအပေါ်ဆုံးတစ်ကြောင်းကို oblique နဲ့ပြမယ်ဒုတိယအကြောင်းကို italic နဲ့ပြမယ်တတိယအကြောင်းကို normal နဲ့ပြမယ်ကဲဟုတ်မဟုတ် run ကြည့်လိုက်အောင်နော်ဟုတ်တယ်နော်ဒီမှာကြည့်လိုက်ပထမဆုံးအကြောင်း oblique ဆိုစောင်းတာဖြစ်တဲ့စကားလုံးလေးတွေကဒီမှာစောင်းနေတယ်ဟုတ်ပြီနော် italic ကလည်းစောင်းတာဖြစ်တဲ့စကားလုံးလေးတွေကစောင်းနေတယ် normal ပုံမှန်ဖြစ်တဲ့အတွက်အတက်ဖြစ်နေတယ်ဟုတ်ပြီနော်ကဲဒါဆိုရင် CSS ရဲ့ font style ကိုအသုံးချတတ်သွားပြီ